อ๋อเนี่ยจริงงานนี้ผมไม่เสียชีวิตว่ะผมง่ามาดิไอ้น้องจ๋าเนี่ยไม่จ๋าได้อยู่อ่ะตัวอะไรอ่ะโหเงินๆเนี่ยง้าวโตดิเบเกษาไม่สู้อเมียนะไทมินี่อจินชีอ่ะตัวไอ้น้องจ๋าไปเยอะแหละบาเลยโหตะเรตาซีตองเลยโหแหละอ่ะตาวาปูจ๋าบลูตองเลยสอง้าวลามีเลยฮะง้าแล้วไอ้หลุมนี้จ๋าอาจารย์ยังไม่ไปได้ดิโหอ่ะเนี่ยเมียติมะล่ะง้าวไม่ปะมาพี่อ่ะร้องห่าหลบพี่อะหลองห่าหลบอยู่อ่ะบะซั่นแน่มุ้งเนี่ยพี่บะร้องมาเป็ดแต่ตุ๊กเนี่ยตะดีตาซูสอหลบพี่เนี่ยอ่ะหึโหง่ามาร้องอ่ะจ้ะเหรอดิตูอ่ะไอ้หนองจ่าพี่อ่ะเนี่ยตั้งแล้วคลี้ยาไอ้ขาจ้ะเหรอตะดีตาจีน้าไม่ชื่อเออตูก็แลไม่รู้บะเพ็ดดาใบแม้เสี่ยวนี่โหเมจี้ไอ้ขาจ้ะไม่ชื่อเนาะเสี่ยวนี่อ่ะพี่ๆสงสงเนี่ยบะรู้มือตามีอยู่ชื่อเลยสอเสี่ยวนี่อกุขึ้นมาเลยเออเรางารู้เสี่ยวนี่เมจี้มาก้าวล่ะเอ๊ะก้าวเนี่ยเสี่ยวนี่เมจี้อ่ะเนาะပရိသတ်များအားလုံးကို health fit စီစဉ်ကားနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာကျွန်တော်တို့ပရိသတ်တွေတို့ကဆွေးနွေးပေးသွားမယ့်အကြောင်းအရာတစ်ခုကတော့အိမ်အောင်ရှင်အမျိုးသမီးတွေကျွန်တော်ဒါတရေဒါစီသုံးတဲ့အခါမှာဆိုလို့ရှိရင်ဒါစီကိုသုံးမလားဒါမှမဟုတ်ရှင်ထိုးစီကိုသုံးမလားဒါမှမဟုတ်ရှင်အရေးပြားတဲ့ကိုဒါကျွန်တော်တို့ခုခုထည့်ပြီးတဲ့အခါမှာတရေကြားမလားဆိုရဲမိခွန်တွေဟာအများကြီးမေးလေမိထားရှိပါတယ်။မိမိနဲ့ဆိုလို့ရှင်တော့ဘယ်လိုမျိုးတရေတားတဲ့ပုံစံကဒါအသင့်တော်ဆုံးဖြစ်မယ်ပြီးတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးဒီတရေဒါစီလုပ်ငန်းဆောင်တာပေါ့နော်ကျွန်တော်ဒီအစစ်အစစ်ကိုဘယ်လိုမျိုးမှန်မှန်ကန်ကန်နဲ့ဆောင်ရွက်ရမယ်ဆိုတော့ဒီနေ့မှာဆွေးနွေးပေးတော့မှာဖြစ်ပါတယ်ခင်ဗျာအဲ့လိုဆွေးနွေးပေးဖို့အတွက်ဆရာဖိတ်ခေါ်တော့မှာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဗျဟုတ်ကဲ့အဲ့တော့ကျွန်တော်ခုနကပြောခဲ့သလိုပေါ့နော်ကျွန်တော်တရေတားမယ်ဆိုလို့ရှိရင်ဒါပုံစံအမျိုးမျိုးလည်းရှိရဲအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဆရာအခြေတွင်းရှင်းပြပေးပါဦးခင်ဗျဟုတ်ကဲ့ဗျအာကိုသားသမီးတွေယူဖို့စင်တဲ့မဖြစ်သေးတဲ့ဟလာအင်းအောင်ရှင်နေဆိုတော့တရေတားခြင်းသည်တို့အနည်းလဲအကင်းဆုံးနဲ့ဟလာအလွယ်ကူဆုံးနေလဲတစ်ခုတည်းမှာပါဝင်ပါတယ်နော်အဲဒီကမှဆိုရင်လဲကျွန်တော်တို့တရေတားပုံတာနီမျိုးစုံရှိပါတယ်ပေါ့နော်မျိုးစုံရှိတယ်အဲ့တော့ဘယ်နည်းတွေဒီမိမိနဲ့အကန့်ကြီးဆုံးဖြစ်မလဲဟလာအဲ့တော့တကယ်လို့သာမိမိဒီဟိုတောက်ဆေးပေါ့နော်အော်ရယ်ကွန်ထရာဆက်ပ်တစ်ပေါ့တောက်ဆေးအနေနဲ့အောက်သုံးနေတယ်အဲဒီကဒီသူရဲ့ယောဂခံတစ်ခုကြောင်းတော့လကောင်းသူဒီမေးရတာအများချင်းကြောင်းတော့လကောင်းသူဒီတခြားနည်းပြောင်းနေတယ်ပေါ့နော်စသည်အဖြစ်ဒါမျိုးဆိုရင်လည်းကျွန်တော်တို့ပြောင်းပေးလို့ရပါတယ်နော်ဥပမာအဖြစ်ဒီလိုမျိုး implants ပေါ့နော်ဒီရေပြောက်ထဲမှာထည့်နေတယ်ဒါမျိုးလေးပြောင်းလို့ရတယ်နော်ဒါပေမဲ့ဒီလိုပြောင်းတဲ့အခါမှာအဲတခုဆေး effect နဲ့တခုဆေး effect နဲ့ဂျားထဲမှာနေရသွားတဲ့အမျိုးလေးရှိနိုင်ပါတယ်နော်အဲ့ဒီဂျားတဲ့ကာလအတွင်းကိုကွန်ဒမ်သုံးပြတာတော့လကောင်းဟလာဒီလိုမျိုးအော်လင်းချက်ဆံမှုရှောင်ကျင်တာတော့လကောင်းစသည်အဖြစ်လူမျိုးပြုလုပ်ခြင်းအဖြစ်တော့ကျွန်တော်ဟိုတက်ရောက်မှုရှိပါတယ်အဲ့တော့တကြွနားလည်းတဲ့ဆရာောင်းနဲ့အဲတိုင်ပင်ပဲเนาะဘယ်လိုနေသည်မိမိအသုံးပြုရင်အကောင်းဆုံးဖြစ်မလဲเนาะနောက်ပြီးတော့တချို့မိမိမှာတကယ်လို့ယောဂခံရှိရင်ဟလာယောဂခံရှိရင်ဒီယောဂခံနဲ့အဲဒီလိုမျိုးတရေတာဈေးတွေသုံးတဲ့အခါမျိုးဆိုရင်ဘယ်လိုမျိုး side effect တွေရတဲ့ဆိုးကျိုးတွေဖြစ်လာနိုင်လဲအဲ့တော့အဲဒီလိုမျိုးတကြွနားလာတဲ့သူနဲ့တွားရောက်ဟိုဆွေးနွေးတိုင်ပင်တဲ့အခါမှာလက်ရှိမိမှာဗာယောဂအခြေအနေရှင်နေလဲဆိုတာပြောပြတင်တယ်ပြီးတော့လက်ရှိအာနီးနဲ့ဟလာဒီမျိုးအဲတရေတားတာအသုံးမင်းလဲပြောပြတင်တယ်เนาะပြီးတော့မိမိမှာဆွဆွေးမြဲတောက်သုံးနေတဲ့ဆေးဘလို့ဆေးမျိုးတွေရှိလဲဥမာအတက်ကြဆေးလိုမျိုးပေါ့เนาะဒါမျိုးတွေရှိလာเนาะတခြားဗာဆေးတွေတောက်သုံးနေတာမျိုးတွေရှိလဲဒါမျိုးလေးတွေပြောပြတင်တယ်ပြီးတော့အဲမိမိရဲ့အဲလူနေမှုပုံစံမိမိရဲ့နှုတ်ကိုင်းเนาะမိမိရဲ့အဲယောဂအခန်းစာစီအဖြစ်ပေါ့နော်ဒါလေးတွေကိုတေချာလေးတွေဆွေးနွေးပြီးတော့မှဇနီးမောင်နဲ့ချင်းချင်းလည်းဆွေးနွေးမယ်ပြီးတော့တကြွနားလည်းဇနီးနဲ့လည်းတေချာလေးတိုင်ပင်မယ်ဒါဆိုရင်တော့တာယာလှပတဲ့ဘဝကိုပိုင်ဆိုင်နိုင်မယ်လို့ယူဆပါတယ်ဗျဟုတ်ကဲ့ပါဆရာအခုလိုမျိုးပြည့်ပြည့်စုံဆွေးနွေးပေးရကျေးဇူးများတင်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျပရိသတ်များခင်ဗျပရိသတ်များအခုစောင့်မျှော်ရှုစားကြည့်ရှုနေရတော့ health fit season ပဲဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒီနေ့အစီအစဉ်ရဲ့တင်ဆက်မှုကိုပရိသတ်များစီအတိကဒါကူညီပံ့ပိုးပြီးတော့ယူဆောင်လာဆလို့ရှင်တော့တာမန်စပြားရဲ့ထက်ယောဂါဖို့စင်မျိုးကာကွယ်ပေးတဲ့ live point စပြားမှာဖြစ်ပါတယ်ခင်ဗျအားပေးကြည့်ရှုနေကြတဲ့ပရိသတ်တွေအနေနဲ့လည်းကျွန်တော် health fit season ကနေပြီးတော့ပရိသတ်တွေအတွက်ကျန်းမာရေးဆိုင်ရာဘုဒ္ဓတရားအများကြီးရှားမယ်လို့ယူဆပါရယ်အားပကြီးရွှေပရိသတ်များအားလုံးလည်းကျေးဇူးတစ်ပါးတင်ရှိပါရယ်မင်းနဲ့ပြမှာဆိုလို့ရှင်လဲကျွန်တော်ဒီနေ့လိုပဲဒါဘဝဒုဒ္ဒရရဆရာအကြောင်းအရာတွေနဲ့ပြန်လာအောင်မှာမို့ဆက်ဆက်စောင့်မျှော်အားပကြီးရှိပါအောင်ခင်ဗျာ